အားလုံးမင်္ဂလာပါအလန်လိုင်း entertainment မှာပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်တို့ကအလန်လိုင်း entertainment ကနေအစီအစဉ်အလန့်အသစ်တွေကိုစင်ဆက်မပြတ်တင်ဆက်ပေးနေမှာဖြစ်လို့ subscribe like share လေးတွေအားပေးကြဖို့မေတ္တာရပ်ခံကြပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ပါလို့ပေးတဲ့အတွက်ကျေးဇူးတင်ပါတယ်ဟုတ်ကဲ့အခုချိန်မှာတော့ကျွန်တော်အစီအစဉ်နဲ့ဖြစ်ကြပြီဆိုလို့ရှိရင်တော့ကျွန်တော်ရဲ့အစီအစဉ်လေးကိုစလိုက်ကြရအောင်ဗျာရင်းမူတွင်စစ်ကားနှစ်စင်းကိုမိုင်းဆွဲတိုက်ခိုက်မှုကြောင့်စစ်ကောင်စီတပ်သားများထိခိုက်ဒေဆုံးမှုရှိပြီးဘုတ်ကူမြုံနယ်ဘုံကံရွာရှိပြူစောတိများကိုလက်နက်ကြီးများဖြင့်ပစ်ခတ်တိုက်ခိုက်ကြောင်းသိရပါသည်။စကိုင်းတိုင်းရင်းမူမြုံနယ်တွင်စစ်ကားနှစ်စင်းကိုမိုင်းဆွဲတိုက်ခိုက်ရာစစ်ကောင်စီတပ်သားများထိခိုက်ဒေဆုံးမှုရှိကြောင်း Black Eagle Defense Force MMU အဖွဲ့မှတာဝန်ရှိသူတို့ကပြောပါသည်။ဖေဖော်ဝါရီ၂ရက်နေ့ညနေ 6:30 မိနစ်ခန့်တွင်ရင်းမူမြုံနယ်ထီဆောင်ရွာမှအကြမ်းဖက်စစ်ကောင်စီတပ်သားများကရောင်ပင်ဝန်ရွာကိုစစ်ကားနှစင်းဖြင့်ထွက်လာစဉ်တော်လိုင်းရဲတပ်ဖွဲ့များကပရိဒါမိုင်း၃လုံးဖြင့်မိုင်းဆွဲတိုက်ခိုက်ခဲ့ပြီးစစ်ကားနှစင်းကိုထိမှန်ကစစ်ကောင်စီတပ်သားများထိခိုက်ဒေဆုံးမှုရှိကြောင်းသိရပါသည်။အဆိုပါတိုက်ခိုက်မှုကိုမြစ်မှုမြို့နယ်ပြည်သူ့ကာကွယ်ရေးအဖွဲ့မြစ်မှုမြို့နယ်ပကပါတပ်ဖွဲ့နဲ့ Black Eagle Defense Force MMU တပ်ဖွဲ့တို့ကပူးပေါင်းလုပ်ဆောင်ခဲ့ကြောင်းသိရှိရပါသည်။ထို့ပြင်မကွေးတိုင်းဘုတ်ကူမြို့နယ်အနောက်ဘက်ဘုံကံရွာရှိပြူစောတိများကိုရော့ကက်များဖြင့်ပစ်ခတ်တိုက်ခိုက်ခဲ့ကြောင်းYoung Force UG ဖွဲ့ထံမှသိရပါတယ်ဖေဖော်ဝါရီ၁ရက်နေ့တွင်ဘုတ်ကူမြုံနယ်အနောက်ဘုံကံရွာရှိပြူစောတိများကိုတော်လှန်ရေးတပ်ဖွဲ့များကရော့ကက်များဖြင့်ပစ်ခတ်တိုက်ခိုက်ခဲ့ပြီးကြေးရွာတွင်၅လုံးခန့်ကြားရပောက်ကွဲကထိခိုက်ပျက်စီးမှုအခြေအနေကိုစုံစမ်းလျက်ရှိကြောင်းသိရှိရပါတယ်အဆိုပါတိုက်ခိုက်မှုကို Cobra 1စနေနေ့မြိုင်နယ်ဘုတ်ကူမြုံနယ်ပကပတပ်ဖွဲ့နှင့်မှတာတာကြီး Revolution Force နဲ့ဘုတ်ကူ Underground Force တို့ကပူးပေါင်းလုပ်ဆောင်ခဲ့ကြောင်းသိရှိရပါတယ်ဆက်လက်ပြီးတော့တဝဲမြို့ပေါ်တွင်ကင်းလှည့်နေသည့်စစ်တပ်စစ်ကြောင်းကိုကြားဖြတ်တိုက်ခိုက်မှုကြောင့်စစ်ကောင်စီတပ်သား12ဦးသေဆုံးကြောင်းသိရပါသည်။တင်းတားအီတိုင်းတဝဲမြို့ပေါ်တွင်ကင်းလှည့်နေသည့်စစ်တပ်စစ်ကြောင်းကိုကြားဖြတ်တိုက်ခိုက်မှုကြောင့်စစ်ကောင်စီတပ်သား12ဦးသေဆုံးခဲ့ကြောင်းတဝဲကရင်အမှတ်နှစ်တရင်မှတာဝန်ရှိသူတို့ကပြောပါသည်။ဇန်နဝါရီ31ရက်နေ့ည8:45မိနစ်ခန့်တွင်တဝဲမြို့ဘုံမော်ရက်ွက်စောမိညိုလန်းတွင်ကင်းလှည့်ရန်ထွက်လာသောအင်အား100ခန့်ပါအကြမ်းဖက်စစ်တပ်စစ်ကြောင်းကိုတော်လှန်ရေးတပ်ဖွဲ့များကကြားပြတ်တိုက်ခိုက်ခဲ့ရာအကြမ်းဖက်စစ်ကောင်စီတပ်သား12ဦးသေဆုံးပြီး11ဦးထိခိုက်ဒဏ်ရာရရှိကာတော်လှန်ရေးရဲဘော်2ဦးလည်းဒဏ်ရာရရှိခဲ့ကြောင်းသိရပါတယ်။ထိတွေ့တပ်ဖွဲ့ဖြစ်ပွားပြီးနောက်ည9:30မိနစ်ခန့်တွင်တော်လှန်ရေးတပ်ဖွဲ့ဝင်များအောင်မြင်စွာဆုတ်ခွာနိုင်ခဲ့ကြောင်းသိရှိရပါတယ်။တိုက်ခိုက်မှုအတွင်စစ်ခွေးတွေဘက်က12ကောင်သေတယ်၊14ကောင်ဒဏ်ရာရတယ်၊လက်နက်တွေတင်းစီရမိတာတော့မရှိဘူးဟုဒဝဲကန်အမှတ်နှစ်တရင်မှတာဝန်ရှိသူတို့ကပြောပါတယ်။အဆိုပါတိုက်ခိုက်မှုကိုပြည်သူ့ကာကွယ်ရေးတပ်မတော်တဝဲကန်အမှတ်နှစ်တရင်ဤတပ်ခွဲတစ်ဖြစ်သော Special Guerrilla Force အထူးပြောက်ကြားတပ်ခွဲကတိုက်ခိုက်ခဲ့ခြင်းဖြစ်ကြောင်းသိရပါတယ်။ဆက်လက်ပြီးတော့ရခိုင်တွင်တိုက်ပွဲများနဲ့စစ်စင်ရေးများပုံမှုအရှင်မြင့်တက်လာကြောင်းသိရပါတယ်။ရှမ်းမြောက်ဒေသတဆင်တဆက်ကုန်စစ်စင်ရေးကာလထက်နှစ်ပတ်ကျော်ကြာနောက်ကျခဲ့ပြီးမှစတင်ခဲ့သောရခိုင်စစ်စင်ရေးသည်2023ခုနှစ်နိုဝင်ဘာလ13ရက်နေ့တွင်စတင်ခဲ့ပြီးယနေ့အထိအေအေနဲ့စစ်ကောင်စီတို့ကြားတိုက်ပွဲများမှာပုံမှုအရှင်မြင့်တက်လာပြီဖြစ်ကြောင်းဒီနောက်မှာမိတ်၃ဖွဲ့ကထုတ်ပြန်ထားပါတယ်။ AA ထိုးစစ်နဲ့စစ်ကောင်စီကြီးရည်လေးခုခံစစ်တို့အကြားရခိုင်ဒေသတွင်တပ်ပွဲများသည့်ရခိုင်ဒေသ၏နေရာအသစ်များ၌ဖြစ်ပွားလျက်ရှိနေပြီးလက်ရှိအခြေအနေတပ်ပွဲများပြင်းထန်လျက်ရှိကြောင်းဖေဖော်ဝါရီ၁ရက်နေ့ညနေတွင်ထုတ်ပြန်ချက်တွင်ဖော်ပြပါပါတယ်။မင်းပြကျောက်တော်မြောက်ဦးရသေးတောင်ရန်ဘဲနဲ့ဘူတိတောင်မြို့နယ်များတွင် AA နဲ့စစ်ကောင်စီထိတွေ့တပ်ပွဲများဆက်လက်ဖြစ်ပွားနေပြီးတဝက်တပြက်ကြမ်းရှိနေသေးသောစစ်ကောင်စီတပ်စခန်းတချို့အားအပိဒတ်သိမ့်ပိုင်ရယူရန်ထိုးစစ်ဆင်တိုက်ခိုက်လျက်ရှိကြောင်းသိရပါတယ်။ရခိုင်ပြည်ရှိစစ်ကောင်စီတပ်ဖွဲ့ဝင်များအနေဖြင့်အသက်ရှင်တဲ့မိသားစုနဲ့အတူတကွနေထိုင်လို့လင်ရခိုင်တပ်တော်ထံသို့လက်နက်ချအလင်းဝင်ကြားရောက်ကြရန် ACUC ချုပ်ဘူချုပ်ထုံးမြတ်နိုင်ကသတိပေးပြောဆိုထားပါတယ်။ရခိုင်ပြည်သူများကိုနှစ်ပေါင်းများစွာကြာအောင်ဒုက္ခပေးနေခဲ့သောစစ်ကောင်စီတပ်စခန်းတိုင်းနဲ့လက်နက်ချအညံ့မခံဘဲပြည်သူများကိုဒုက္ခပေးနေသည့်ကြမ်းရှိနေသောစခန်းတိုင်းကိုတပ်စခန်းမှကြမ်းဆက်လက်ထိုးစစ်ဆင်တိုက်ခိုက်သွားမည်ဖြစ်ကြောင်း AA ကထုတ်ပြန်ထားပါသည်။ရခိုင်တပ်တော်နှင့်စစ်ကောင်စီတို့တိုက်ပွဲပုံမှန်ပြင်းထန်လာမည်ကိုစိုးရိမ်သည့်အတွက်ရခိုင်မှဒေသခံအများပြားမှလည်းဘေးလွတ်ရာသို့ပြောင်းရွှေ့နေထိုင်မှုများပြုလုပ်လျက်ရှိကြောင်းဒေသခံများကပြောပါသည်။တောင်ကုန်းဒေသခံတို့ကတိုက်ပွဲတွေကတဖြည်းဖြည်းနဲ့ဒီဘက်ကိုရောက်လာမှကိုစိုးရိမ်ပြီးတော့အင်းကမိသားစုကိုဘေးလွတ်ရာနေရာကိုပြောင်းရွှေ့ထားပါသည်။တကြီးရွယ်ဦးတွေနဲ့ကလေးငယ်တွေကိုပေါ့ဟုပြောပါသည်။ထို့ပြင်ပြည်နယ်မြို့တော်ဖြစ်သောစစ်တွေမြို့တွင်လည်းစစ်တွေမှရန်ကုန်သို့ပြေးဆွင်နေသည့်လေရင်လက်မှတ်များမှစံချိန်တင်ဈေးမြင့်တက်နေတော့လေစစ်တွေမှသွားလာမှုများမှမပြတ်ရှိနေကြောင်းလေရင်လက်မှတ်ရောင်းချသူများထံမှသိရပါဗျ။အချို့ကမိသားစုလိုက်ရန်ကုန်သွားနေကြတာ
တပွဲစပြပြီး၄၅ရက်ဆိုတာနဲ့လင်းလက်မှတ်ပြီးဈေးထိုးတက်သွားတယ်။အခုတည်လဲသွားနေကြတော့မယ်။တရတလောက်တချို့ဆိုရင်မိသားစုတွေစုပြီးလင်းကိုစင်းလုံး900မျိုးတောင်ရှိတယ်ဟုလင်းလက်မှတ်ရောင်းချသူကပြောပါတယ်။ရခိုင်တပ်တော်အနေဖြင့်စစ်ကောင်စီတပ်ဖွဲ့ဝင်များနဲ့တပွဲစတင်ဖြစ်ပွားခဲ့သည့်နိုဝင်ဘာလ13ရက်နေ့မှစတင်ပြီးလက်ရှိအချိန်ထိရန်လက်ချီသောစစ်ကောင်စီလက်အောက်ခံစခန်းများနဲ့ချင်းလင်းတိုင်းရံအချို့အားတင်းပရရှိထားပြီးဖြစ်ကြပြောပါတယ်။ထို့သောတင်းပရရှိလာမှုနဲ့အတူစစ်ကောင်စီဘက်မှလည်းအရသားများကိုပြစ်မှတ်ဦးတီကလက်လက်ကြီးများလက်လက်ငယ်များဖြင့်ပြစ်ခတ်တိုက်ခတ်မှုများကိုလှုပ်ဆောင်လာနေကြောင်းရခိုင်တပ်တော်မှထုတ်ပြန်ထားပါသည်။ဆက်လက်ပြီးတော့ရွှေပြည်မျိုးသစ်ကိုပြန်လည်ရရှိရေးစစ်တပ်ကလေကြောင်းလက်လက်ကြီးဖြင့်အပြင်းထန်ထိုးစစ်ဆင်တိုက်ခိုက်နေပြီး PDF တပ်ပေါင်းစုကမြို့ကိုဆက်လက်ထိန်းချုပ်ထားကြောင်းသိရပါသည်။စကိုင်းတိုင်းဟ ோம் လင်းမြို့နယ်ရွှေပြည်မျိုးသစ်ကိုပြန်လည်ရရှိရေးအကြမ်းဖက်စစ်တပ်ကလေကြောင်းလက်လက်ကြီးဖြင့်အပြင်းထန်ထိုးစစ်ဆင်တိုက်ခိုက်နေပြီး PDF တပ်ပေါင်းစုကမြို့ကိုဆက်လက်ထိန်းချုပ်ထားဆဲဖြစ်ကြောင်းခန္တီကျန်အမှတ်နှစ်တရင်မှတာဝန်ရှိသူတို့ကပြောပါရယ်ဇန်နဝါရီ23ရက်နေ့ကစ၍ဟ ோம் လင်းမြို့ပေါ်ရှိအချမ်းဘက်စစ်ကောင်စီတပ်စခန်းမှာဟာဝေဇာများ120မမ60မမများဖြင့်တိုက်ခတ်ခြင်း Jet Fighter MI2 လေယာဉ်ဖြင့်နေ့စဉ်ပုံတွေတိုက်ခတ်ခြင်းတို့လုပ်ဆောင်နေပြီးအချမ်းဘက်စစ်သား SNA ပူပေါင်းတပ်ဖွဲ့ဝင်များကလည်းမြေပြင်မှအင်အားအလုံးရင်းဖြင့်ထိုးစစ်ဆင်ကရွှေပြည်မြို့ကိုထိန်းချုပ်နိုင်ရန်ကြိုးစားနေသဖြင့်မြို့နယ်အနီးပတ်ဝန်းကျင်၌နေစဉ်တိုက်ပွဲများဖြစ်ပေါ်လျက်ရှိကြောင်းမြေပြင်ထိုးစစ်စစ်ကောင်စီစစ်တပ်ကိုဟ ோம் လင်းမြို့မှရဲရင်ဖြင့်ရိတ်ခါခဲရန်ကြီးထောက်ပို့ပေးနေကြောင်းသိရပါသည်။ထို့သောအကြမ်းဖက်စစ်ကောင်စီတပ်ကလေကြောင်းလက်နက်ကြီးမြေပြင်ထိုးစစ်အင်အားအများပြားသုံးပြုကရွှေပြည်မြို့ကိုထိန်းချုပ်နိုင်ရန်ကြိုးစားနေတော့လေ PDF တပ်ပေါင်းစုကထိန်းချုပ်ထားဆဲဖြစ်ကြောင်းသိရပါသည်။အဆိုပါရွှေပြည်မြို့ကိုပြီးခဲ့သည့်2023ခုနှစ်နိုဝင်ဘာလကအမျိုးသားညီညွတ်ရေးအစိုးရကကွေးဝန်ကြီးဌာနအမှတ်၁စစ်ဒေသခန်းဒီခံအမှတ်၁တိုင်ရဲပါဝင်မဟာမိတ်တပ်များကတိမ့်မိုက်ထားခြင်းဖြစ်ကြောင်းသိရပါတယ်။ဆက်လက်ပြီးတော့မကွေးမြို့နယ်ရှိခလာရ83တိုင်ရင်ကိုရှော့တိုက်တုံး၃လုံးဖြင့်ပြစ်ခတ်တိုက်ခိုက်ကမြန်ကြံမြို့နယ်တွင်လည်းအေးမုံဝက်နေသောစစ်ကောင်စီတပ်သားများကိုဒရုန်းဖြင့်ပုံကျဲတိုက်ခတ်မှုကြောင့်၂ဦးသေဆုံးကြောင်းသိရပါတယ်။မကွေးတိုင်းမကွေးမြို့နယ်ရှိအကြမ်းဖက်စစ်တပ်၏ခလာရ83တိုင်ရင်ကိုရှော့တိုက်တုံး၃လုံးဖြင့်ပြစ်ခတ်တိုက်ခိုက်ခဲ့ကြောင်းမကွေးတောင်ပိုင်းပြည်သူ့ကော်မတီတပ်ဖွဲ့မှတာဝန်ရှိသူတို့ကပြောပါရယ်ဖေဗူလာ၁ရက်နေ့တွင်စစ်တပ်သုံးစီပေါစာကားများနဲ့ရဲခါကားများတည်ယူပို့ဆောင်ခြင်းလုပ်ငန်းများလုပ်ဆောင်နေသောမကွေးမြို့တပ်မ88လက်အောက်ခံမြေချောင်းရဲတိုက်နယ်ရှိအမှတ်83ချင်းလင်းတရင်ကိုတော်ဟိုင်းတပ်ဖွဲ့များကရှော့တိုက်တုံး၃လုံးဖြင့်ပြစ်ခတ်တိုက်ခိုက်ခဲ့ပြီးထိခိုက်ပျက်စီးမှုအခြေအနေကိုအတိမပြုနိုင်သေးကြောင်းသိရပါရယ်အဆိုပါတိုက်ခိုက်မှုကိုမကွေးတောင်ပိုင်းပြည်သူ့ကော်မတီတပ်ဖွဲ့မကွေးပြောက်ကြားတပ်ဖွဲ့တောင်ရင်ကြီးအထူးပြောက်ကြားတပ်ဖွဲ့တောင်စစ်တီပြောက်ကြားတပ်ဖွဲ့နံမောက် Your Defense Force YDF မကွေးမြို့နယ်ပကဖလိုကပူးပေါင်းလို့ဆောင်ခဲ့ကြောင်းသိရပါတယ်။ထို့ပြင်မန္တလေးတိုင်းမြင်းချမ်းမြို့နယ်တွင်ကင်းဘုံခွက်နေသောအကြမ်းဖက်စစ်ကောင်စီတပ်သားများကိုဒရုန်းဖြင့်ပုံကျဲတိုက်ခိုက်ရာနှစ်ဦးသေဆုံးခဲ့ကြောင်းမြင်းချမ်းမြို့နယ်ပကဖမှတာဝန်ရှိသူတို့ကပြောပါတယ်။ဇန်နဝါရီ29ရက်နေ့တွင်မြင်းချမ်းမြို့နယ်တင်ပြွန်းလမ်းခွဲအနီးတစ်ဝိုက်တွင်အကြမ်းဖက်စစ်ကောင်စီတပ်သားများကင်းဘုံခွက်ပြီးကားများကိုတားရွေစစ်ဆေးနေစဉ်တော်လိုင်းတပ်ဖွဲ့များကဒရုန်းဖြင့်ပုံကျဲတိုက်ခိုက်ခဲ့ရာစစ်ကောင်စီတပ်သား2ဦးပွဲချင်းပြီးတေဆုံးခဲ့ကြောင်းသိရပါတယ်။အဆိုပါတိုက်ခိုက်မှုကိုဗိုလ်စားပြောက်ကြားတပ်ဖွဲ့နဲ့မြင်းချမ်းမြို့နယ်ပြည်သူ့ကာကွယ်ရေးအဖွဲ့ကပူးပေါင်းလုပ်ဆောင်ခဲ့ကြောင်းသိရှိရပါတယ်။